ဟာလင်းကြီးစည်းကတာမှာကြိုးစားပါတယ်ဒီဗီဒီယိုလေးမှာကျွန်တော်ကအစောတော်မျိုးကြီးရဲ့ညီလေးအမေရတဲ့သချင်းကိုဒီကနာလေဗယ်တွေအတွက်သင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီသချင်းမှာပါဝင်တဲ့ဂစ်တာကော့တွေစတရမင်းဘတ်တန်တွေကိုအယိုးရှင်ဆုံးပြသပေးထားပါတယ်ဒါပေမဲ့ဂစ်တာကော့အနေအချင်းတော့ရထားပြီးဖြစ်ဖို့လိုအပ်ပါတယ်ကဲဆက်လိုက်ကြရအောင်ကျွန်တော်ဒီသင်ခန်းစာလေးမစခင် အခုကျွန်တော်တင်ပေးမဲ့သချင်းနှုတ်လေးကိုမိတ်ဆွေတို့ရဲ့ဖုန်းထဲမှာစိတ်ထားစေချင်ပါတယ်ဖြစ်နိုင်ရင်ပရင့်ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကူးရေးတာတို့ကိုလုပ်စေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလိုက်နားထောင်နေဆိုရင်ပို့ပြီးတော့နားလည်လာပါလိမ့်မယ်ပြီးတော့သချင်းလေးချင်းတဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြ
အခုဒီသင်းမှာပါဝင်တဲ့ guitar chord လေးတွေအကြောင်းကိုပြောပါမယ်ဒီသင်းမှာ major chord 3ခု minor chord 3ခု major 7 chord 2ခု dominant 7 chord 2ခုပါဝင်ပါတယ် major chord တွေကတော့ C D G minor chord တွေကတော့ A minor B minor E minor major 7 chord က G major 7ဖြစ်ပါတယ်ဒါပေမဲ့အခုကျွန်တော်ကင်ပြတ်ထားတဲ့ chord တွေကို beginner level တွေအတွက်ကင်ဖို့အဆင်ပြေမှာမဟုတ်ပါဘူးအဲဒါကြောင့်အလွယ်ပုံစံကင်ပြပါမယ်နှစ်အကွက်မှာတစ်ကြိုးကိုလက်ညှိုးနဲ့ဖြည့်ပါ၃အကွက်မှာ၆ကြိုးကိုလက်ခလဲနဲ့ဖြည့်လိုက်ပါဒီနှစ်ချောင်းနဲ့ပဲဖြည့်ရမှာပဲ G major 7 chord ရပါပြီ Now dominant 7 dominant 7 chord ကဘာလဲဆိုတော့ G 7မှာ G major လက်သန်းကိုလွှတ်ပြီးတော့ကျွန်တော်တို့၁ကြိုးမှာ၁အကွက်မှာ၁ကြိုးကိုလက်ညှိုးနဲ့ဖြည့်လိုက်ရင် G 7ရပါဒီ chord တွေကတော့ဒီသချင်းလေးမှာပါဝင်တဲ့ chord တွေပဲဖြစ်ပါတယ်။ဒီသချင်းတီးဖို့အတွက်ဒီ chord လေးတွေကိုတော့ရှားထားပြီးဖြစ်ဖို့လိုအပ်ပါတယ်။အခုဒီသချင်းမှာကာဘိုကိုဘယ်လိုသုံးရမလဲဆိုတာကိုအရင်ပြောပြပါမယ်။ဒီသချင်းလေးရဲ့ original key က E flat ပါ။ဒါပေမဲ့ကျွန်တော်က G position နဲ့တီးပြမှာပါ။အဲ့ဒီအတွက်ကာဘိုကို1 2 3 3အခွက်မှာကျွန်တော်တို့တတ်ထားရပါမယ်။ပြီးတော့ G position နဲ့ D မှာဖြစ်ပါတယ် strumming pattern ကိုတော့ကျွန်တော်နှစ်မျိုးပြပေးပါမယ်သူတို့မူရင်းသချင်းထဲမှာတည်ထားတဲ့ပုံစံနဲ့ပြပေးမယ်နောက်ထပ်အလွယ်ဘယ်လိုတည်ရမလဲဆိုတဲ့ပုံစံနဲ့ကျွန်တော်ပြပေးပါမယ်ပထမသချင်းထဲမှာတည်ထားတဲ့ပုံစံကိုအရင်ပြပေးပါမယ်လူရဲ့ဘဝကနာပါဒီတော့ဘူးလို့ပါအဲ့ဒါကသချင်းထဲမှာပါတယ် strumming pattern ပါကျွန်တော်ပြန်ကြည့်ပြပါမယ်နောက်ထပ်အဲ့ဒီ pattern လေးကိုနှင်းနှင်းလေးကြည့်ပြပါမယ်နားရည်ဝအောင်တခြားနားထောင်ပါdown
အဲ့ဒါလေးကိုနားရေဝအောင်တေချာနားထောင်သိချင်ပါတယ်နောက်မှလိုက်ကြည့်ပါဒီမျူစစ်ကနားရေဝဖို့အရင်အရေးကြီးပါတယ်နားရေဝတဲ့အခါတီးတဲ့အခါ50ရာခိုင်နှုန်းအထောက်ပံ့ပေးပါတယ်အဲ့ဒီတော့နားရေဝအောင်အရှင်နားထောင်သိချင်ပါတယ်နောက်ပတ်တန်တစ်ခုကျွန်တော်ပြောပြပါမယ်ဒါကတော့လူတိုင်းဒီနေကြပုံစံဒီပါ strumming pattern ဒီချင်းလေးကိုအစအဆုံးတည်ပြပါမယ်။တချင်းရဲ့ strumming pattern ကိုတော့ငူရင်းတချင်းတဲ့ကအတိုင်းကျွန်တော်တည်ပြပါမယ်။မိတ်ဆွေတို့အနေနဲ့ကျွန်တော်တင်ပေးထားတဲ့တချင်းတို့ကိုကြည့်ပြီးတော့ live နားထောင်သိချင်ပါတယ်။ပြီးရင်တေချာလေ့ကျင့်သိချင်ပါတယ်။ကဲစလိုက်ကြရအောင်။
Along a simple melo temare, a simple zero less to down be barre. Channel video lego, a sasong chibe at twat, Jesus and yai temare. Keta lesson and patata video regule, selecting gomava, erajao, sacrilego, mame vane.